တီတန်ငတ်နေတယ်ကွာအဲ့တော့ယုတ်တီတန်ငတ်နေရုပ်ယုတ်တီနဲ့ယုတ်တီနဲ့20နှစ်နေမှာဘာကြီးစူးမိစူးမိတယ်စပင်းရှိလဲဒုက္ခငါကတော့မင်းဒါပိတ်လာတော့ကွာလို့ပြောဟုတ်ကဲ့ပါခင်ဗျာလို့ပြောကောင်းကြီးရအဲ့တော့ဘာတခုမှမပြောတော့ရင်ကုန်နှုတ်ပိတ်ပြီးတော့ကိုလှုပ်ပေးခြင်းအပြတ်လှုပ်ပေးလိုက်တယ်မလှုပ်ပေးခြင်းမလှုပ်ပေးနောက်ထွက်သွားတယ်ဘာနာတော့ဘာနာဆိုတော့ဟိုခေါ်ရတဲ့လူတွေပေါ့စူစူပြတ်ချခေါ်ရတယ်ကျွန်တော်ခေါ်ရတဲ့လူတွေတော်တော်များပါတယ်ခေါ်ရရခေါ်ရရပါဟိုပြူလို့ဆိုလဲခေါ်ရတယ်ဝန်တာတော့ကျေးဇူးလည်းတင်တယ်ကိုဗစ်ဖြစ်နေတဲ့အချိန်မှာဗျာဟိုရုပ်ရှင်ကရိုက်ပါပြီဖွင့်မေးတာဖွင့်မေးတာပဲရှိတာလေဟိုရုပ်ရှင်ကလည်းမဖွင့်တော့ရိုက်လို့ဘာမှမထူပါဘူးဒါဆိုအပြင်မှာပဲကားပေါင်းကကျွန်တော်ခုနကပြောလို့၄5 60 100လောက်ရှိနေတယ်အဲ့တော့ဒီကုမ္ပဏီပိုင်ရှင်ဘက်ကပြန်တစ်ထည့်ပဲပြန်ကြည့်ဆိုတော့လည်းဓာတ်ကြီးကမြုပ်ထားပြီးတော့ပြလို့မရသေးရိုက်လို့ပြလို့မှမရသေးရရိုက်လို့တော့ရနိုင်ပြီဆိုပေမဲ့မလုံးလေဒါပေမဲ့သူတို့ဘက်ကကျွန်တော်ညှပါတယ်ဟိုညှပါဆိုတော့သူတို့ကကျွန်တော်ညှပါညှပါတယ်အမေဟိုကတည်းကဖြစ်ရပြီဆိုတော့လေအဲ့တော့ဝန်တာနေကြတယ်ဒါပေမဲ့ကိုပါချင်းပါချင်းရတယ်ဒါပေမဲ့ကိုစုတော့မှတယ်အဲ့တော့ကံပေါ့တော်တို့ကမြန်ကြလေးပေါ့ရင်ကားအောင်နေတဲ့ကမလားကားတိတိလက္ခဏာရှိတာသူရောပါနိုင်ပြီလားပါဘူးလားအဲ့ဒါတော့ဟိုအရင်ဒီကိုပြမဖြစ်ခင်တော့ဟိုလက်ကြံလေးတော့ရှိသေးတယ်ဒါပေမဲ့အကွာတော့ရိုက်ခွန်းတော့ရပြီဒါပေမဲ့လက်ရှိတော့မတည်သေးဘူးကဲတော့ကျွန်တော်ပြောင်းရရမှာပေါ့ဒါဒါကျွန်တော်လက်ကြံကားအောင်ဒါပေမဲ့နောက်တော့အစ်စ်တွေလည်းထပ်ပြီးတော့ဟိုထပ်ဆောင်နေသေးတယ်တကယ်လို့ခေါ်တဲ့လူရှိရင်တော့ပို့ပြီးဝမ်းသာတာပေါ့ရုံလေးတွေပဲစားရတာပေါ့နော်ရုံလေးနဲ့လက်ကြံရှိတယ်အဲ့ဒါဒီနေ့တော့ကျွန်တော်ဆရာတော်ကလက်ကြံအများရှိနော်ဟိုကကြောတန်းတွေလေအဲ့လိုလက်ကြံလေးရိုက်ပြီးဒီမှာ तू ကနောက်ကန်းကတန်းရိုက်လိုက်ပြီးတော့တိရယ်ကိုနဲ့တယ်ဒါတိုင်းပဲဒါတတိရှိပြီးတော့ဒီအခုကတည်းကနောက်ကားတော့မတောင်းတော့တော့ကြည့်ပြီလေကျွန်တော်တန်းတန်းကတော့ကျွန်တော်25 28လောက်ရှိတော့တန်းပဲရိုးတန်းပဲရိုးတန်းဟောရည်ကျွန်တော်လည်းအဲ့လောက်ပါပဲကျွန်တော်90ခုနဲ့91 92အဲ့လောက်ကျွန်တော်အဖေကလူချမ်းလေအဲကျွန်တော်ကကျွန်တော်ကကိုဝေးစီရောက်တာ2001ဆိုတော့2001ဆိုတော့ကျွန်တော်လည်း20နှစ်လောက်တော့ရှိတယ်ဟာတော်တယ်ကြည့်လိုက်ရပြီအားကြည့်ရပြက်မေးလိုက်ကိုကြည့်လူချမ်းချင်းမေးရတယ်20နှစ်မှာဘာကြီးစူးမိလဲစူးမိတယ်စပင်းရှိလဲဒုက္ခအဲ့ဒါမရှိဘူးတက်တော့မတက်ကြောက်ကြောက်ပါစစ်တက်ဒီလိုပါပဲညိနိုင်ရတာပေါ့နော်ဟိုအရင်ကတော့ကျွန်တော်တော်တော်များကျွန်တော်ညိနိုင်ပါတယ်မင်းတို့လေဗျာဘာသာတော့ပြောချင်တာခဏငါပြောချင်ငါပြောရမှာငါချင်တယ်ဟိုညိနိုင်နေစေငါ့ကိုမပြောသားမှာဒေးမကြကံမကြပေးရဒေးလည်းမရှိရဒေးမကြကံမကြပေးရတော့ဒုက္ခမရှိဘူးဗျာမရှိဒါမဲ့မရှိဆိုမဲ့ရှိအောင်လုပ်ရတာကိုပဲကိုဘကပြန်ရှိကြပြီပေးကြတာအခုလိုညှိနှိုင်းစေပေါ့ပြီကြတကယ်ဆိုသူတို့ပင်မန်းတယ်ကျောတို့ပင်မန်းတာဖိုင်တင်ပြလဲကိုယ်ဝင်ပြတော့တော့အဲ့ဒါဥမမနာလိုရလို့ရှိသေးတယ်အားဒီကောင်တွေပြတာဘာဖြစ်နေအဲလာသေးတာဒါပင်မန်းတယ်ကိုကိုကိုင်တော့လို့ရှိအဲ့တော့ပတ်စံရတာဆိုမရဘူးစေတနာကိုစေတနာသူ့ပေးတာသူကလည်းအဲ့စေတနာဘာကြောက်လဲဆိုကိုတည်းကအဲ့လိုစေတနာထားလိုက်လို့ကြောက်ဒီ၃ယောက်ဒီဟာဟိုကားမှာဒီကောင်လောက်ရန်လောက်တာသူ့ပဲခေါ်လိုက်ဟေ့ဆိုတာကိုတွေပဲပါအဲ့တော့လည်းမနာလိုမဖြစ်နဲ့ဘာလို့မနာလိုဖြစ်နေဆိုတော့ကိုရီးယားဒီအလုတ်အလုံးနဲ့တူအောင်လုပ်လို့ကိုရီးအလုတ်ပြန်ပေးတာစေတနာရောင်ပြန်ဟတ်တာဟုတ်တယ်မပင်မတော့ဘူးဘယ်ဖိုင်တင်ထိန်တာကြီးဆိုအစားရအခုမရဘူးနော်မရတော့ဘူးအခုမရတော့ဘူးအခုမရတော့ဘာအောင်ပြောရကြနောက်ကားရပါမလားအဲ့ဒါမပြောဘူးအဲ့တော့နောက်ကားဘို့ရှီကားမှာသက်ကုန်ပဲအားသက်ကုန်ရင်းဒီကြိုးကြိုးပဲ့ပဲ့နောက်ကားတွေလည်းထပ်ရင်းရင်းနောက်ကားတွေရင်းရှီကားတွေရင်းနဲ့နောက်တော့ညီတဲ့ကားတွေလည်းရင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 ်းနဲ့နှစ်ပေါင်း20 30လောက်ဖြစ်သွားတာရင်းနေရ30တိဘာမှမဖြစ်သေးဘူးဒီတိုင်းပဲဟုတ်ပါဘာဒါတို့ဒီဟိုအင်းညာကြည်ရလို့တူတောင်းလာမျိုးပေါ့နော်သူ့ပြေတာသူ့ကြုံမှုတာအဲ့ဒီကိုမဟုတ်ရအဲ့ဒါလေးရှိရရှိတူတောင်းလို့ရတဲ့မန်နေဂျာရှိရမန်နေဂျာအနေစုပေါ့အဲ့ခုပြောလိုက်တော့ကျွန်တော်အဲ့မန်နေဂျာကြီးသိတယ်ကျွန်တော်တို့ခေါ်နေကြတဲ့မန်နေဂျာကြီးသိတယ်ရှိရဦးဝေးမင်းတို့ဇော်မိုးတွေးတို့ဦးကိုနီဦးနီတို့ကိုကျော်ဦးတို့ဟောပြောရမလို့အစားပြောရမလို့တော်သူစီတီအကိုကျွန်တော်ဒီဦးနီဦးဝဲမင်းဟိုဇုံးလေးငါတို့ကဒီကားတော့ပတ်စံတိုးပြီးပါကွာဆိုရင်ချိန်မရဘူးသူတို့လည်းသိကိုလည်းနားလည်ပြီဒါကျန်တဲ့မန်နေဂျာကကိုလည်းမတုံးဘူးသူတို့လည်းမသိဘူးဟုတ်လားကိုကလည်းကြည့်ရသေးတာဒီကောင်5000ဆိုဗျာ6000တော့တောင်းမလို့ဟုတ်ရှော့ပါအဲဒီမပအောင်မရတော့ကိုစားဖို့နေကြကိုကလည်းအင်းမောကွာဆိုလောက်ရအဲ့လိုနဲ့ပဲဘဝတွေကဗာခုနပြောသူတော့ခတ်တီကငတ်နေတယ်ကွာအဲ့ဒါရုပ်တီနဲ့ငတ်နေရရုပ်တီနဲ့ရုပ်တီနဲ့လို့ညွေးတုံးလား
ကိုပြေးတာအထက်အစီးကိုမတောင်းမယ်သူ့ပြေးတဲ့အစီးနေခါကျရင်ကျွန်တော်ပြောလာတော့ကိုမတောင်းမယ်ဘာလို့မပြောဘူးကိုလည်းကောင်းတဲ့ခါဆိုရင်တော့မှဒီပြေးကြံတောင်းတဲ့ခါတော့တောင်းမိတာပေါ့နော်အရင်ကတော့တိတ်လို့မရှင်းချက်သေးတဲ့အချိန်တော့အဲကိုပညာကုန်နဲ့အဲပေါ့နော်အဲငါဓာတ်တက်နေတာပဲဒီစကစ်တွေဂျုံးတွေစာပေကျူးတွေလုံနေတာပဲဆိုပြီးတော့အဲတောင်းမိတယ်အဲတောင်းမိတဲ့ခါကျတော့အဲကိုကထားခဲ့ခံရ
ခံရတယ်တော်တော်များများခံရတယ်အဲ့နောက်ပလဲရလဲကြအော်ငါတဘာမှမရှိသေးတာဝါမင်းနေအမှုပညာဘာမှဝါတက်အခုတော့ဝါပါပြီညီတိုင်းညီလေးဒီလောက်ဒီလောက်ပဲဆပ်ကျူလေးကွာဒါလေးတစ်ချက်တော့ဂျွန်းလေးထိုးပြီးကိလေးကရတယ်အခုအဆင်ပြေစေရမယ်အခုအဆင်ပြေစေရလုံးဝမရှိစေရလုံးဝအဆင်ပြေစေရအဲအဲ့လိုမျိုးနဲ့အခုဆိုရင်ထောက်လျှောက်ရလို့ပေါ့ခုနရိုက်ရတယ်ပေါ့ရင်းတာပေါ့နော်အဲ့လိုပြစ်စင်ပြောရင်ကိုတို့မှတတ်မှတ်စေမရှိဘူးကိုယ်တက်မှတ်လို့မရဘူး။ငါတို့ကိုရီကိုရီမပိုင်ဘူးဖြစ်ပါဘူး။ကိုရီပိုင်တာတယောက်ဖြစ်ပါဘူး။တက်မှတ်လို့မရဘူး။ငါကတော့မေးဒါပဲပြောပါကွာလို့ပြော။ဟုတ်ကဲ့ပါခင်ဗျားလို့ပဲခေါင်းညိတ်ရ။အဲ့နဲ့ပြောရင်ခုမီတော့စောက်ဝင်ကြီးချက်သေးသွားမှာလေ။အဲ့တော့ကိုရီကိုရီမပိုင်ဘူး။ပြဲ့မယ်။ဒီနေ့တော့ဒီနေရာဒီစားစားတာ။တကယ်ဟိုကကြာတော့လေ။တကယ်မန်နေဂျာကောင်းတယ်။တကယ်မန်နေဂျာကောင်းတယ်တကယ်။ဘယ်လိုလူသားရေးစာနာတဲ့မန်နေဂျာလို့ပြောရင်အကြီးဖြစ်သွားမှာဆိုလို့။ဥစ္စာတော့ကောင်း။ဦးနီတို့ဘာလို့ကောင်းဦးနီတို့ရပြောရမလို့သူတို့လူကြီးဆန်တော့လူကြီးလူကောင်းဆန်တော့ဟိုအိုက်တာကြီးတက်တက်ပေးတဲ့အပြင်ကိုပြန်ရင်လမ်းစေးတွေဘာညာတွေကကိုကပြောကြမလို့အဲ့မန်နေဂျာတွေပြောကိုမန်နေဂျာတွေဟုတ်ရိုက်မဟုတ်မဟုတ်အကောင်လုံးတော်တော်များများကောင်းတဲ့မန်နေဂျာတွေရှိပါတယ်ဟိုမကောင်းဘူးဆိုတော့အကောင်လုံးကောင်းတယ်ဒါပေမဲ့သူတို့အခက်ခဲပဲလို့ရှိနေကိုမသိဘူးဘာသနာပါတော့ဒေါနောင်ဝေးကြီးကိုတော့တိတ်ပြီးတော့မပြောတော့ဘူးဟိုအရေးကြီးတာကိုကိုစေတနာနဲ့လုတ်ပေးလိုက်တယ်ပြီးရင်အဲ့ဒီစေတနာကိုပြန်ပြီးရောင်ပြန်ဟတ်တယ်ကျွန်တော်အဲ့ဒီတိုင်းပဲသွားတာဟိုဘယ်လိုပဲပြပြဘိုးအလုံးလုံးပြီးတော့ပတ်စံအောင်လူကျင်တာပေါ့လေဒါနဲ့ဟိုအဲ့ဒီပတ်စံအကြောင်းသွားပြောလို့ရှိရင်နောက်ဖြစ်လာမဲ့ဟာတွေကအများကြီးပဲတိတယ်အဲ့ဒီဖြစ်လာလို့ရှိရင်ကိုယ်စာဝင်နေထိကြိုက်သွားမှာအဲ့တော့ဘာတစ်ခုမှမပြောတော့ရင်ကိုနှုတ်ပိတ်ပြီးတော့ကိုယ်လုတ်ပေးခြင်းအပြတ်လုတ်ပေးလိုက်တယ်မလုတ်ပေးခြင်းမလုတ်ပေးနောက်ထွက်သွားတယ်ရှောင်ရတယ်လုတ်ပေးခြင်းအပြတ်လုတ်ပေးလိုက်တယ်စေတနာထားပြီးလုတ်ပေးလိုက်တယ်ဟိုကိုယ်လုတ်ပေးလို့မကောင်းဆိုတာမရှိဘူးကောင်းအောင်လုတ်ပေးတယ်အဲ့သူနောက်ခွန်ခွန်မခွန်နေအဲ့အဲ့အဲ့စိတ်နဲ့ပဲသွားတော့တာအခုကလေကိုလည်းအသက်ရွယ်ရလာပြီသူတော့ငွေကြီးလည်းတိတ်မပြောချင်ဘူးအခုလေးတွေကိုရင်းညာတွေပေးအောင်ဟိုသူတို့တကယ်လိုအပ်လို့ခေါ်သုံးတဲ့အခါကျရင်ကိုလုတ်ပေးလိုက်တယ်မလိုအပ်ရင်မခေါ်နဲ့ငွေဝိုင်းခေါ်သူဒါပဲကိုရုံလေးရအောင်ကိုရုံလေးကောင်းပါလေရုံလေးကျွန်တော်တို့ဘုရားအများကြီးကြည့်ခါတကယ်လည်းကြည့်ခဲ့ပါသူလည်းဟိုငွေကြီးအပိုင်းနေရအစဝင်စားဝင်ရဒါတွေသူဝယ်ပေးတာဒါတွေသူဝယ်ပေးတာလေသူကကျွန်တော်တို့တော့တော့ကင်မရာကြီးပဲကိုရုံလေးဆိုလို့ရှိရင်ဘယ်သူကပေးဝင်စားရပြီဆိုတော့ပါပါကျွန်တော်မပြောထားအောင်မပြောဘူးညှပ်ပြန်တော့ဝယ်ပေးဘူးကွာဒါရိုးသားငွေကြီးလောက်ကမှကားကားရဲ့လို့ဝယ်စားစင်တာရှိပါဘူးဒါပေမဲ့ရုံလေးတကယ်စင်ပေးတာ CD 170တွေသူစင်ပေးတာဒါဒါတွေဟိုသူ့ကားအတွက်လည်းဟိုကောင်းတယ်လို့ကျွန်တော်တို့အတွက်လည်းဘာဖြစ်လဲတော့မှန်တယ်ဗျာကျွန်တော်တို့နောက်ကားတွေဆက်ရိုက်လို့ရတယ်လေဒါဒါပဲဝယ်ရတယ်ရှင်လေးနောက်ကားလည်းဝယ်ပေးနိုင်မှာဟုတ်ပါဘူးเนาะအဲအဲ့ဒါကြောင့်နောက်ကားဝယ်စားလေးလည်းကျေးဇူးတင်ပါတယ်လို့ဒီနေရာကနေချီးမချီးဘူးဗျာဒါပြည့်တဲ့နေပါเนาะဒါတော့မဟုတ်ဘူးဘုရားဒါပြည့်တဲ့မှာကုသသမီးရယ်လေအများကြီးပါတည်ရမှာလေလေးရစားကိုပြင်ဘူးနေကြတယ်တော့လေဟုတ်တယ်ဆရာတော်ဒါပဲအခုလို့ကျွန်တော်ဟောဒါဒါအခုညီတာပဲပေါ့ဒါဒါကျွန်တော်တို့ဂျုံနေဒါဖနက်ကြော်ညာရိုက်တယ်ဆိုတော့လေဒါဒါစီစူပလတ်ချိုကိုကျွန်တော်ခုညီပေးတာအမှန်နေလို့ပတ်စံမလို့ဝင်ပါအဲ့ရမဘာဖြစ်ဟိုဒီအခုဟိုဒီရိုက်တဲ့ဖနက်ကြော်ညာလေးကိုကြည့်မိလို့ရှိရင်ဘာဖြစ်အားပေးပါလို့ဟိုကျွန်တော်ကဒီနေရာနေပြောဝစီစီဝစီစီကောင်းတယ်ကောင်းတယ်ကျွန်တော်တို့မှလက်ကားယူပါတယ်ပြောပြပြပါဟုတ်တယ်ပြပါဘူးနော်အဲ့ကျေးဇူးပါ